အားလုံးပဲမင်္ဂလာပါရှင်ဆော့ကာမြန်မာဖုတ်ဘောချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီလိုပုံစံမျိုးနဲ့ဖလားရမှာမဟုတ်ဘူးလို့ဂန်းနာတွေကိုတတိပေးလိုက်တဲ့နဗီချောင်းကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ဂန်းနဝင်ဂယ်ရီနဗီကဖေဖော်ဝါရီလ18ရက်နေ့ကအက်စတာဗီလာကို၄ဂို၂ဂိုးနဲ့အနိုင်ရခဲ့တဲ့ပွဲစဉ်အပြီးအောင်ပွဲခံမှုအတွက်ပြစ်တင်ဝေဖန်လိုက်ပြီးဂန်းနာတွေအနေနဲ့အမှတ်ပေးဖလားမရနိုင်ဘူးလို့ပြောကြားခဲ့ပါတယ်အီမီလီယာနိုမာတီနက်ရဲ့နောက်ကျဂိုးနဲ့အတူမာတီနယ်လီရဲ့ဂိုးပေါင်းအလွတ်သေးကိုတက်တောင့်တက်တာသွင်းယူထားတဲ့သွင်းဂိုးတွေကြောင့်အာဆင်နယ်အသင်းဟာဗီလာဘက်ကနောက်ဆုံးမိနစ်တွေမှာအရေးကြီးတဲ့နိုင်ပွဲကိုရယူနိုင်ခဲ့တာဖြစ်ပါတယ်။အဲဒီအသင်းပွဲပြန်လာနိုင်မှုကြောင့်မိပြအာဒီတာအပါအဝင်အာဆင်နယ်ကစားသမားတွေနဲ့အသင်းဝန်ထမ်းတွေကအလွန်ပျော်ရွှင်မြူတူခဲ့ကြတာဖြစ်ပေမဲ့လေမန်ယူနိုက်တက်နဲ့အတူပရီးမီးယားလိဖလား12ချိန်အထိရရှိခဲ့တဲ့နဗီကတော့ဒီလိုစိတ်ခံစားလွယ်တဲ့တုတ်ပြန်မှုဟာ19နှစ်ကြာစောင့်ဆိုင်းခဲ့ရတဲ့အမတ်ပီးဖလားပျောက်ဆုံးနေမှုကိုဂန်းနာတို့အဆုံးမသတ်နိုင်ရတဲ့အကြောင်းရင်းဖြစ်လာလိမ့်မယ်လို့ယုံကြည်နေတာဖြစ်ပါတယ်။အာဆင်နယ်ကယာတီနောက်ဆုံးပိုင်းတွေမှာရုန်းကန်ခဲ့ရပြီးအနည်းဆက်ဆုံးအနေနဲ့ပြီးခဲ့တဲ့ယာတီကတာဒကာအဖြစ်ရှိနေပါတယ်။အဲ့ဒါကြောင့်ပဲမန်စီးတီးကပရီးမီးယားလိဖလားကိုအနိုင်ရရှိသွားပါလိမ့်မယ်။ဘာလို့လဲဆိုတော့နောက်ဆုံး10ပွဲထဲကိုရောက်လာတဲ့အချိန်မှာအာဆင်နယ်ကနည်းနည်းစပြီးစိတ်လုံရှားလာတော့မှာပါ။ဇိုရင်မှုတွေကလည်းရှိလာမှာဖြစ်ပြီးဖိအားတွေဝင်လာမှာပါ။အာဆင်နယ်သားအဲ့ဒါကိုရင်ဆိုင်ပြီးလီဖလားကိုအနိုင်ရခဲ့မယ်ဆိုရင်အဲ့ဒါကမယုံနိုင်စရာအောင်မြင်မှုဖြစ်လာမှာပါ။ဒါပေမဲ့လည်းသူတို့ကမန်ချက်စတာစီးတီးလိုမျိုးအသင်းအနီးနားမှာတော့ရှိမနေပါဘူး။အရင်စိတ်ခံစားချက်များလုံးနဲ့အာဆင်နယ်အတွက်စွန့်လွန်သေးတယ်။ပြိုင်ပွဲကတဝက်လောက်ဆက်သွားဖို့ရှိနေသေးတဲ့အချိန်မှာဒလောင်ကြီးစိတ်ခံစားမှုတွေနဲ့အမွေးခန္ဓာကကောင်းတဲ့ကိစ္စမဟုတ်ပါဘူးအက်စတန်ဗီလာပွဲပြီးမှအဲ့ဒါကဘလောက်ထိကြီးမားတဲ့အခိုက်အတန့်လဲဆိုတာကျွန်တော်နားလည်ပါတယ်ဒါပေမဲ့အဲ့ဒါလိုအမွေးခန္ဓာအတိုင်းတာကတော့တော်တော်စိတ်ပျက်စရာဖြစ်ခဲ့ပါတယ်တော်တော်လေးလဲစောပါသေးတယ်ပွဲပြီးမှအမွေးခန္ဓာတွေအများကြီးရှိခဲ့တယ်စိတ်ခံစားမှုကအပြတ်သဘောဆောင်တဲ့အရာတစ်ခုဖြစ်ပြီးစူပလားပြိုင်ပွဲမှာဆိုရင်ကျွန်တော်အတွက်တော့အဲ့ဒါကအပြတ်သဘောဆောင်တဲ့အရာမဟုတ်ပါဘူးလို့ပြောကြားခဲ့တာဖြစ်ပါတယ်အခုလိုမျိုးအားပေးနှားစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်